စစ်ကောင်စီနေနဲ့လူသားချင်းစာနာပြီးစစ်ပေးရှောင်တွေရှိတဲ့ဘက်ကိုမပစ်ခတ်ဖို့ကုလညီကယ်ဆယ်ရေးဆောင်ရွက်နေသူတွေကတိုက်တွန်းပါတယ်ထဲအောင်သတင်းပေးပို့ထားပါတယ်ရှင်။ကြားပြည်နယ်မှာပြည်သူကာကွယ်ရေးတပ်နဲ့စစ်ကောင်စီလက်နက်ကိုင်တွေကြားတိုက်ပွဲတွေကြောင့်စစ်ပေးရှောင်ဥယျာဉ်တောင်းချီပြီးရှိနေပါတယ်။တိုက်ပွဲပြင်းထန်တဲ့ဒီမော့ဆိုမြို့နယ်ရဲ့ရှေ့ဘက်ချမ်းပါတယ်စစ်ပေးရှောင်၂တောင်းကျော်ရှိနေတာပါ။ တိမော့ဆိုမြို့နယ်မှာစစ်ကောင်စီလက်နက်ကိုင်တွေရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်လူနေအိမ်တွေဖျက်ချောင်းတွေပေါ်ကြောက်ရွံ့မှုတွေရှိပြီးအရဲသားတိုက်ဆုံမှုတွေရှိနေပါတယ်။ဒါတွေပြင်စစ်ဘေးရှောင်တွေရှိနေတဲ့တခြားနေရာတွေကိုလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေရှိနေတာကြောင့်စစ်ကောင်စီအနေနဲ့လူသားချင်းစာနာပြီးအဲ့လိုမလုပ်ဖို့ကိုကွန်ညီကယ်ဆယ်ရေးဆောင်ရွက်နေသူတွေကတိုက်တွန်းလိုက်ပါတယ်။စစ်ကောင်စီပိုစစ်ကောင်စီဘက်ကလည်းအနည်းဆုံးဟိုဒီစစ်ဘေးရှောင်တွေတဲ့ စီဘေးဆောင်နဲ့ပတ်သက်ပြီးအနည်းဆုံးဟိုတိုးရီဘယ်လောက်ပဲအာနာဝါလို့လို့စီဘေးဆောင်နဲ့ပတ်သက်ပြီးတော့တိုးရီလူလူသားချင်းစာနာမှုကိုရှိရပါဘူး။အဲ့ဘက်တွေကိုတော့မပြစ်ရဘူး။ဒီရှောင်းအောင်ပဲ။စီဘေးဆောင်တွေအတွက်ကူညီကယ်ဆယ်ရေးလှုပ်ဆောင်နေတဲ့အလံဖြူထောင်ထားတဲ့ကားတွေကိုလည်းစစ်ကောင်စီဘက်ကပြစ်ခတ်တာတွေရှိနေတယ်လို့ဆိုပါရယ်။ NUG အနေနဲ့လည်းအောက်ခြေမှာအခက်အခဲမျိုးစုံဖြစ်နေတဲ့စစ်ရှောင်းတွေကိုတိတိယယောက်ကူညီပေးဖို့ကိုလည်းသူကတိုက်တွန်းပါရယ်။အမ်ပထမတစ်ချက်က NUG ပေါ့။ NUG ကကျွန်တော်တို့ဟို လက်တွေ့လက်တွေ့မြေပြင်မှာပို့ပြီးတော့လောက်တာကိုကျွန်တော်မြင်ကျင်တယ်ဟိုအဲ့လိုပုံစံမျိုးမြင်ကျင်တယ်အမ်ပြီးတော့မြေပြင်မှာတကယ်ရောက်ဖို့လည်းတို့ရပြောအဖွဲစည်းေပေါ့ဒီကဟိုနိုင်ငံတကာအဖွဲစည်းေတို့စက်ချင်နေအဖွဲစည်းေတို့တိုးရတကယ်လုံးလုံးဖို့လည်းေပေါ့ဒီကဟိုတကယ်ဖြစ်ပြီဆိုတိုးရမတွေ့ရအောင်ဆိုတော့ကျွန်တော်မြေပြင်ကပြည်သူတွေပဲတကယ် ဟုတ်ညလူငယ်တွေပဲအဓိကဒီတက်ဆွင်စာပြလိုရတယ်လက်ရှိမှာတော့စေဘေးရှောင်းနေရဲ့စာဝတ်နေရင်းနဲ့ကျဲမာရေလူအပ်ချက်တွေကိုပြည်သူကနေပြည်သူကိုကုညီတဲ့ပုံစံနဲ့ပဲစူပေါင်းလူခံပြီးထောက်ပတ်နေရတာပါကြည်အပြည်နေတစ်ခုလုံးမှာဆိုရင်เนาะစေဘေးရှောင်း၄တောင်းကျော်တိရှိနေပါပြီကျွန်တော်ထားအောင်ပါ